โอเคเมงล่ะวะเจ้ารู้ท้ายในงานมาเจ้าชี้นี่จ้ะเจ้ารู้ช่วยเปียงมีมาลดตมามาอันนี้ติเต็นตีไทยเนี่ยพุทธดาเลโกเจ้าอันนี้ติตะหลอกก็เพ่นเวขึ้นมาเลยเจ้ารู้อาชีพตะบักก็เลยเจ้าบอกแค่บีบๆขึ้นมาเลยเจ้ารู้อานาบายนี่เนี่ยปัดตัดได้กิจสารดิบ่เนาะอานาบายဆိုတာเจ้ารู้လက်ရှိပြောနေတယ်ပလိတ်ကိစ္စပေါ့เนาะအဲဒီကိစ္စမှာကျွန်တော်ဟိုတပတ်ကအရှိတပတ်ကကျွန်တော်ပြောခဲ့တယ်လို့ပဲဒီဖုံးနေနဲ့ပတ်သက်ပြီးတော့เนาะပြဿနာတွေတက်တယ်အခုနောက်ပိုင်းလဲဆက်တက်နေတယ်ဆက်တက်ပတ်ပေါ်မူတည်ပြီးတော့လက်ရှိလက်တွေ့ကျွန်တော်ကိုယ်တိုင်တွားရောက်ဖြည့်ရှင်းခဲ့တဲ့အမှုတစ်ခုပေါ့เนาะလက်ရှိဒီဖုံးမှာဂိမ်းတွေ့ပါလဲဆိုပြီးတော့လက်ရှိဖြည့်ရှင်းခဲ့တဲ့အမှုတစ်ခုကိုကျွန်တော်ပြောပြခြင်းပါတယ်เนาะအဲဒီလိုမျိုးပြောပြမှသာလင်ဒီဂိမ်းနဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးဥပဒေရှိတယ်ဘယ်လိုမျိုးအမှုရှိတယ်ဆိုတာကိုကျွန်တော်တို့ရှေ့ပြောင်းမြန်မာလို့သမားများတွေကြည်ပြန့်ပြန့်ကိုသိမှဖြစ်တယ်တကယ်လို့ကျွန်တော်မပြောခဲ့ဘူးဆိုလို့ရှိရင်ကျွန်တော်တို့အလုံးသမားတွေအနေနဲ့ဥပဒေကိုနားမလည်တာတကြောင်เนาะဟိုဒီဥဒါဒီကိစ္စနဲ့ဖြေဘာတွေဖြစ်နိုင်တယ်ဆိုတာကိုမသိတာတကြောင်ကြောက်ရွံ့ပြီးတော့မကုန်တက်တာတွေကုန်နေတာတွေကျွန်တော်အများကြီးတွေ့ရပါတယ်เนาะကျွန်တော်တို့ရှေ့ပြောင်းမြန်မာလို့သမားများတွေအဓိကအဲကျွန်တော်မှာကျင်တာကတော့ကျွန်တော်တို့ကိုမှာ passport တွေပြည့်စုံတယ်เนาะအထောက်ထား work permit တွေရှိတယ်ဆိုလို့ရှိရင်ကြောက်စရာမလိုပါဘူးနော်ပလိပဲစစ်စစ်ဘာပဲစစ်စစ်ကြောက်စရာမလိုပါဘူးလက်ရှိမဟာချိန်မှာလက်ရှိဖြစ်ပေါ်နေတဲ့နော်ပြဿနာကတော့အဓိကပြဿနာကတော့ဖုံးတွေကိုစစ်ပြီးတော့ဖုံးထဲမှာဂိမ်းပါတယ်ဆိုပြီးတော့ကျွန်တော်တို့ပြဿနာတွေတက်ပြီးတော့ဟိုအတင်းအာရမပတ်စံနေပေးလိုက်ရတဲ့ကိစ္စပေါ်မူတည်ပြီးတော့ကျွန်တော်တို့နိုင်ငံသားတွေအများကြီးထိခိုက်လင့်လာဆုံးရှုံးမှုတွေရှိပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်မှားချင်တာကတော့ကျွန်တော်တို့လက်ရှိမဟာချိန်မှာပလိမိခဲ့တယ်ဆိုလို့ရှိရင်passport ဆင်းမယ်ဆိုလို့ရှိရင်ပြလိုက်ပါเนาะဘတ်တင်ဆင်းမယ်ဆိုလို့ရှိရင်ပြလိုက်ပါတကယ်လို့ဖုန်းကိုတောင်းကြည့်မယ်ဆိုလို့ရှိရင်ခွင့်မပြုတဲ့ခါကြာလို့ရှိရင်တို့စစ်ပိုင်မရှိပါဘူးကျွန်တော်ထပ်ပြောပြီးเนาะပလိတ်အနေနဲ့ဖုန်းကိုတောင်းကြည့်လို့ခွင့်မပြုရင်သူ့အနေနဲ့စစ်ပိုင်ဝင်မရှိပါဘူးကျွန်တော်အခုလည်းကျွန်တော်ထပ်ပြောတာပြပြီးเนาะကျွန်တော်ဗီဒီယိုဖိုင်ကိုကြည့်ပြီးတော့ကြည့်ရတာနဲ့ပလိတ်ကိုကြောက်ပြီးတော့ဖုန်းပေးလိုက်ရပါတယ်ကျွန်တော်သူချင်းချောက်လို့ပေးလိုက်ရပါတယ်ဆိုတာကိုကျွန်တော်မပေးဖြစ်ချင်ပါဘူးเนาะကြောက်စရာမလိုဘူးခုဘက်ကမှန်နေတဲ့အတွက်ဘယ်သူမှကိုကြောက်စရာမလိုဘူးဖုံးကိုလည်းပေးစရာမလိုဘူးကျွန်တော်တည်တည်ချာချာပြောတယ်เนาะဖုံးကိုပေးစရာမလိုဘူးသူ့ဘာသူအတင်းအာမပဲလူလူဘလို့ပဲလူလူဖုံးကိုမပေးပါနဲ့เนาะလက်ရှိကျွန်တော်တို့တွေဒီเนาะဒီဖုံးထဲမှာနှိပ်ပြီးတော့ဂိမ်းနေမရှိတဲ့ဟာတွေကိုရှိအောင်လုပ်တယ်เนาะကိုမတော့မကစားတဲ့ဟာကိုကစားတယ်ဆိုပြီးတော့ကျွန်တော်တို့အဓိကကျွန်တော်တို့နိုင်ငံသားတွေဟာเนาะဘလိုပြောမလဲဒီဘာမဟုတ်တဲ့ကိစ္စလေးနဲ့เนาะဖန်ခံထိတယ်ဒံငွေတွေတောင်းခဏ2000ဒိုင်ရိုက်တယ်ပြီးလို့ရှိရင်မြန်မာပြည်ပြန်ပို့မယ်ချင်းချောက်တယ်တောင်းပေါင်းရုံပို့တယ်ဟုတ်လားအဲ့ဒီပြဿနာတွေဟာအများကြီးလို့လို့ကြုံတွေ့နေရတယ်ကဲဟိုတနေ့ကဖြစ်သွားတဲ့အချိန်ကာလမှာဆိုလို့ရှိရင်ကျွန်တော် line ပေါ်မှာလည်းတင်ထားပြီးသားเนาะထောင်ထဲမှာအချုပ်ထဲမှာ6ရက်ကြာသွားတယ်အချုပ်ထဲမှာ6ရက်ကြာသွားတယ်ပြီးသွားတော့ကျွန်တော်တို့ပြန်လွတ်လာတယ်သူဘာကြောင့်ပြန်လွတ်လာလဲဘာဖြစ်လို့အချုပ်ထဲမှာ6ရက်ကြာသွားလဲနော်အဲသူ့ရဲ့ရာဇဝင်လို့ကျွန်တော်ပြောပြမယ်အဲဒီကလေးကကျွန်တော်တို့ဒီကျွန်တော်ထိုင်ယူနေရဲ့ဆွေလွတ်မှနေပါတယ်နော်အဲသူ့ရဲ့အမျိုးသမီးကတော့ထိုင်ယူနေမှာညနိုင်လို့လုပ်ပါတယ်အဲ့ဒီချိန်မှာဒီကောင်လေးကအောက်မှာဆင်းပြီးတော့ကျွန်တော်တို့ဟိုပြောမယ်ဆိုလို့ရှိရင်ဟိုဆလိတ်လဝယ်လာပါတော့ဆလိတ်ဝယ်တဲ့အချိန်မှာကျွန်တော်တို့ဒီကျွန်တော်တို့မဟာချိုင်းနော်အောက်ထပ်ကပလိတ်တွေဖမ်းသွားတယ်နော်ပလိတ်ဖမ်းသွားပြီးတော့သူ့ကို passport တွေစစ်တယ်နော်ဟိုဘတ်တွေစစ်တယ်စစ်တဲ့အချိန်မှာအားလုံးပြည့်စုံတယ်ပြေးတော့တဲ့အချိန်မှာပဲကျွန်တော်တို့ဖုန်းကိုအတင်းအာမလုတယ်လုပြီးွားတာနဲ့ passport ဖွင့်ခိုင်းတယ်နော် passport ကိုဖွင့်ခိုင်းတယ်သူကလည်းတယောက်တည်းဆိုတော့ကြောက်ပြီးဖွင့်တယ်ကျွန်တော်မှားခြင်းတယ်နော် तू လုလို့ရှိရင်လည်းကိုယ့်ဖုန်းကိုပြန်လုပါ तू passport ဖွင့်ခိုင်းတယ်ဖွင့်ပေးစရာမလိုဘူးနော်ဖွင့်ပေးစရာမလိုဘူးတကယ်လို့ကိုယ့်ဖုန်းကို तू ကြည့်ခြင်းတယ်ဆိုလို့ရှိရင်ကျွန်တော်တို့ဥပဒေအတိုင်းပါဆိုလို့ရှိရင်စာရွက်တွေပါမယ်ကျွန်တော်ပြောမယ်ဆိုရင် mic jack mic ဟာကျွန်တော်ပြောမယ်ဆိုရင်ဒီဖုန်းကိုစစ်ဆေးပိုင်ခွင့်စစ်ဆေးခွင့်ပေးပါဆိုတဲ့စာရွက်ပါမှသာလင်ဒီဖုန်းကိုစစ်ခွင့်ရှိတယ်လူတယောက်ရဲ့ဖုန်းလူတယောက်ရဲ့အကြောင်းအရာတွေရှိတဲ့เนาะဖုန်းကိုသူတို့ဘာသာသူတို့စိတ်ကြိုက်ယူပြီးတော့စစ်ဆေးပိုင်ခွင့်မရှိပါဘူးအဲ့ဒါကျွန်တော်တို့နိုင်ငံသားတွေမှတ်ထားဖို့လိုတယ်เนาะအခု तू ကတော့ဒီကလေးကတော့ तू ကချင်းချောင်းတဲ့အတွက် तू ကပေးလိုက်ရတယ် तू ဥပဒေလေး तू နားမလည်ပေးလိုက်တယ်ဖွင့်မင်း password ဖွင့်ဆိုတော့ तू ကလည်းကြောက်ပြီးဖွင့်ပေးလိုက်တယ်ဖွင့်တဲ့အချိန်မှာသူအဲ့ဒီထဲမှာသူရှာတယ်ဂိမ်းကိုရှာတယ်ရှာမတွေ့ဘူးရှာမတွေ့တော့နောက်ပိတ်ဆုံးဇကပြန်တွေကိုရှာခိုင်းတယ်အချိန်ကတနိုင်တနိုင်လောက်ကြာသွားတယ်ကြာသွားပြီးတဲ့အချိန်ကျမှအာဒီထဲမှာမင်းဂိမ်းရှိတယ်မင်းဂိမ်းကစားပါတယ်ဆိုပြီးတော့ဒီမျက်နှာတွေကို screen shot ရိုက်တယ်ရိုက်ပြီးတာနဲ့ကျွန်တော်တို့စာရွက်စာတမ်းနဲ့ဆွဲထုတ်လာတယ်ဆွဲထုတ်ပြီးွားတာနဲ့ဒီလူကြီး stroke game ကစားပါတယ်ဆိုပြီးတော့သူတို့ဘာသာသူတို့ရေးတာ
เนาะตรุบะตรุเยเยปี้ว่าน่ะเนี่ยละหมัดถูไข่เนี่ยอะล่ะจนเราบอกเนาะละหมัดถูไข่ในเกษตรเนี่ยจนเราบอกมั้ยฮะล่ะจนเราอกุเล็กชิดิไอ้อคันเนี่ยมาเนาะปลิกยงคันเนี่ยมาละหมัดทุบได้ปอหมูตีพี่รอจนเราบอกขึ้นน่ะตะคูรอสิเดโกบักก็ไม่เข้ารู้สิละหมัดทุบไปเสียอาจารย์ไม่สิอูเนาะตรุถูไข่เนี่ยหาดิท้ายหลุยีดาเรยีดาด้วยกูดีๆแท้มาบายีดามันเลยไม่ติอูบาเจ้ายามันเลยไม่ติเป็นเนี่ยบาพี่รู้ละหมัดทุบอ่ะละมันไม่ทูอ่ะอ๋อเนาะจนเราบอกได้มั้ยละมันกูทูเสียอาจารย์ไม่ใช่อูตะเกลุทูจีนเนี่ยဆိုလို့ရှင်ပလိတ်တို့ပြောလိုက်ပါဟုတ်ကဲ့ကျွန်တော်တို့လူကြီးခေါ်ပေးပါစကပြန်ခေါ်ပေးပါအဲ့ဒါမှတ်တာလေကျွန်တော်တို့အကိုတို့ရေးထားတဲ့စာရွက်ဒီဘာရေးထားတာလဲအကိုတို့ရေးထားတာမှန်ကန်မှုရှိမရှိเนาะကျွန်တော်နားထောင်ပြီးမှသာလင်ကျွန်တော်ဒီဥစ္စာလက်မှတ်ထိုးနိုင်မယ်เนาะလက်မှတ်လုံးဝမထိုးပါနဲ့လက်မှတ်မထိုးလို့ဘာမှလုပ်လို့မရဘူးเนาะလက်မှတ်မထိုးလို့ဘာမှမလုပ်လို့မရဘူးအတင်းအဓမ္မထိုးခိုင်းလည်းမထိုးနဲ့ဟုတ်ပြီလားလက်မှတ်မထိုးပဲအချုပ်တွေထည့်လိုက်ရင်လည်းထည့်ပါစေကျွန်တော်တို့တက်ဆိုင်ရာကနေပြီးတော့ဆက်တွေ့လာပါနော်ကိုယ့်ရဲ့အမျိုးသား၎င်းသူ့ရဲ့မောင်နှမသား၎င်းဆက်တွေ့လာပါနော်ကျွန်တော်တို့ကိုယ့်ဘက်ကသာမှန်အောင်နေပါကိုယ့်ဘက်ကသာမှန်နေကျွန်တော်တို့ဘက်ကနေပြီးတော့လိုက်ကူညီပေးဖို့အစဉ်သင့်ပါနော်ဒီစကားကိုကျွန်တော်ပြောတဲ့ဆိုတာကလည်းဒီစကားကိုကျွန်တော်ပြောတဲ့ဆိုတာကလည်းကျွန်တော်တယောက်တည်းပြောတာမဟုတ်ပါဘူးနော်လက်ရှိကျွန်တော်တို့အပေါ်နော်ရဲချုပ်ကနေပြီးတော့တဆင့်ကျွန်တော်တို့မှားကြလို့နော်ကူညီဒီအလို့သမားတွေပတ်သက်ပြီးမတရားဖိနှိပ်ခံရလို့ရှိရင်တိုင်ကြားနိုင်တယ်နော်လက်စားမှုတွေရှိတဲ့ခါကြလို့ရှိရင်လည်းကျွန်တော်တို့ထိုင်းနိုင်ငံလက်စားမှုအဖွဲ့နိုင်နေရေးအဲလက်စားမှုအဖွဲ့နိုင်နေရေးပေါ့ကျွန်တော်တို့ပြောမယ်ဆိုလို့ရှိရင်အဲလက်ပိလက်ယူတိုက်ဖြတ်ရေးအဖွဲ့တွေရှိတယ်အဲ့ဒီကနေတစင်တိုင်ကြားဖို့အတွက်ကျွန်တော်တို့ကိုလာရောက်အစည်းအဝေးလုပ်တာတဲ့အတွက်ကျွန်တော်ဒီစကားကိုပြောခြင်းဖြစ်တယ်ဒါကြောင့်မို့ကျွန်တော်တို့တွေဒီလက်ရှိခုနကကျွန်တော်ပြောသလိုပေါ့အချုပ်တယ်မှာကျွန်တော်တို့ဒီရဲတွေထိုးခိုင်းတာနဲ့လက်မှတ်မထိုးရင်အခုလက်မှတ်ထိုးလိုက်တဲ့အတွက်ဒီကောင်လေးကဘာဖြစ်သွားလဲဆိုတော့တရားရုံးကိုပို့လိုက်ရတယ်ဘာဖြစ်လို့လဲဆိုတော့သူဝန်ခံလိုက်တယ်လေလက်မှတ်ထိုးလိုက်တဲ့ကသူကဝန်ခံတာဖြစ်သွားတယ်အဲဒီလက်မှတ်ကိုသူထိုးလိုက်တယ်သူမသိဘူးလေသူထိုးဆိုရင်သူထိုးတယ်အဲ့မထိုးလဲဆိုမထိုးဘူးကျွန်တော်တို့မသိပဲနဲ့မထိုးပါနဲ့အဒီရဲ့စာထဲမှာဘာရေးတာမှမသိဘာမှလည်းမသိတကယ်လို့ဒီစာထဲမှာလူသက်ပါတယ်ဆိုပြီးတော့ရှင်ကိုလက်မှတ်သက်ထိုးတဲ့ကကြောက်ရှင်လူသက်မှုလူသက်တယ်ဆိုတဲ့ဥစ္စာကြီးမဟုတ်ဟိုကိုကလူသက်ပါတယ်ဆိုတဲ့အနေထားကြီးတော့ဖြစ်နေမယ်ဟုတ်လားအဲ့ဒါကိုကိုသိဖို့လိုတယ်နော်ကိုလက်မှတ်ထိုးတဲ့ခါကြလို့ရှင်လို့ရှင်လဲလုံးဝဒီဥစ္စာမှာလက်မှတ်မထိုးဖို့အတွက်ကိုအရေးကြီးတယ်နော်လက်မှတ်ထိုးလိုက်တဲ့ခါကြလို့ရှင်ကိုဒီဒီသူ့ရဲ့ပြစ်မှုကိုကိုကထောက်ခံတယ်သူ့ရဲ့ပြစ်မှုကိုကိုကဝန်ခံတဲ့ပုံစံဖြစ်သွားတယ်ဒါကြောင့်မို့ဒီကလေးကနောက်ပြန်တရားရုံးတင်လိုက်ရတယ်တရားရုံးတင်ပြီးတော့ကျွန်တော်တို့တရားရုံးကဒဏ်ငွေရိုက်တာကိုခံရတယ်ဒဏ်ငွေက900ရိုက်တယ်နော်ဒဏ်ငွေ900ရိုက်တယ်သို့တော်ဒီကလေးကမပေးလိုက်ရဘူးဘာဖြစ်လို့မပေးရတာလဲ तू ကထောင်ထဲမှာတရက်အိတ်တယ်ထောင်ထဲမှာတရက်အိတ်လို့ရှိရင်900အရင်တော့200ကျော်ပဲပေးတယ်အခုထောင်ထဲမှာတရက်အိတ်တဲ့အတွက်900ဒဏ်ရိုက်တယ်ဒါကြောင့်မို့ तू တရားရုံးသွားတဲ့ခါကျတော့ तू ဒီထောင်ထဲမှာတရက်အိတ်တာအားဖြစ်တဲ့အတွက်ကြောင့် तू ကိုဒဏ်ဆန်ကနေပြီးတော့တရားရုံးကနေပြီးတော့လုံးဝဒဏ်မရိုက်တော့ဘူးတခါတည်း तू ကိုအဲမင်းကဒီကဲကစားတယ်ပြီးတော့ခေါင်းညိတ်ခိုင်းတယ်အဲ့ဒါအဲ့ဒီမှာလဲကျွန်တော်ပြောချင်တာကအဲ့ဒီတရားရုံးခေါ်ရတယ်စကပြန်လည်းမရှိဘူးဥမာကစားပါတယ်ဆိုပြီးတော့ခေါင်းညိတ်ပြီးတော့ပြန်လာတယ်ဒါကျွန်တော်တို့နိုင်ငံသားတွေအတွက်အများကြီးကိုဒါနစ်နာတဲ့ဒါအချက်လက်တွေပေါ့နော်ဒီကိစ္စနဲ့ပတ်သက်ပြီးတော့လဲကျွန်တော်တို့ဒီထိုင်းရှေ့နေများเนาะရှေ့နေများကောင်စီနဲ့ကျွန်တော်စကားပြောတယ်เนาะကျွန်တော်တို့ဒီလူကြီးတွေတွေးဆုံပြီးတော့ဒီရှေ့နေတွေနဲ့ကျွန်တော်စကားပြောနေပါပြီနောက်တစ်ချိန်မှာကျွန်တော်တို့နိုင်ငံသားတွေအတွက်တည်တဲ့ရှေ့နေတယောက်နော်ဒီလည်းဒီကျွန်တော်တို့ရဲ့နိုင်ငံသားတွေရဲ့ပြဿနာကိုဖြေရှင်းမှုရှိနေတဲ့အောက်ကိုတည်တံ့လုပ်ဖို့အတွက်ကျွန်တော်တို့လက်ရှိပြင်ဆင်နေပြီနော်ကျွန်တော်တို့လက်ရှိဒီလူကြီးတွေထိုင်းအထက်အရာရှိပိုင်းတွေကနေတဆင့်ဒီကျွန်တော်တို့ရဲ့အတင်းအဓမ္မဖိနှိပ်မှုတွေအတင်းအဓမ္မခံရမှုတွေကိုဖြေရှင်းဖို့အတွက်ကျွန်တော်တို့ရှင်းနေတဲ့စကားပြောပြီးတော့ကျွန်တော်တို့ရှင်းနေတဲ့အောင်တတ်မှတ်မှာဖြစ်တယ်နော်အခုအချိန်မှာကျွန်တော်တို့ဟိုပြောမယ်ဆိုလို့ရှိရင်ဒီကျွန်တော်တို့ဒီကျွန်တော်တို့နိုင်ငံသားတွေရဲ့ဖိနှိပ်ခံရမှုတွေဟိုတိုက်ဖြတ်ဖို့အတွက်ကျွန်တော်တို့ plan တွေအများကြီးချလာပါတယ်နော်ဒီကျွန်တော်တို့မတရားဖိနှိပ်ခံနေရတာတွေကိုကျွန်တော်တို့နိုင်ငံသားတွေမကြရအောင်ကျွန်တော်အနေနဲ့တက်နိုင်တဲ့ဘက်ကနေပြီးတော့အကြံဉာဏ်တွေပေးပြီးတော့ဒီလူကြီးတွေနဲ့ဘယ်လိုရှေ့ဆက်သွားမလဲဆိုတာကိုကျွန်တော်ဆောင်ရွက်နေခြင်းဖြစ်တယ်။ဒါကြောင့်မို့ကျွန်တော်တို့ရွှေ့ပြောင်းမြန်မာလို့တမားများအနေနဲ့ကိုယ့်ဘက်ကဖြစ်လာတဲ့ခါကျရင်ရဲရဲဝံ့ဝံ့